ရွှေဝမြင့်ကြီးနားလမ်းပေါ်ကအင်းတော်မျိုးနဲ့အတွင်းမြို့ဝမာသာစုပ်စုကြန့်ရှိတော်ပြီးမြို့ကိုအပြီးသိမ့်နိုင်ဖို့တိုက်ပွဲဆက်လက်ပြင်းထန်နေတယ်လို့ဒေသခံစီရဲသတင်းအရင်းမြစ်တွေကပြောပါတယ်ဩဂုတ်လ16ရက်မှာစတင်တဲ့အင်းတော်မျိုးသိန်းတိုက်ပွဲဟာအခုဆိုတိုက်ပွဲကာလ16ရက်ရှိလာပြီဖြစ်ပြီးဂျပန်လှိုင်ကူကုန်းနဲ့မြို့မဘုံကြီးချောင်းနှစ်နေရာမှာသာစုပ်စုခိုကောင်းကခုခံနေဆဲဖြစ်တယ်လို့ဆိုပါတယ်ဖြည်းဖြည်းချင်းစီတိုက်နေတာအဲ့လိုမျိုးဆိုတော့တိုက်လိုက်နားလိုက်ပဲလက်ရှိမှာတော့စစ်ကောင်စီတပ်တွေကစစ်တပ်ကုန်းရဲ့မြို့မဘုံကြီးချောင်းမှာအဲ့မှာပဲရှိနေသေးတာကျန်တဲ့နေရာတွေကတော်လိုင်းအင်အားစုတွေကသိမ်းပိုက်ထားပြီလို့အင်းတော်မျိုးနဲ့စစ်ရေးသတင်းအရင်းမြစ်တူကပြောပါတယ်အင်းတော်မျိုးသိန်းတိုက်ပွဲကိုအမတ်တစ်စစ်ဒေသကဥဆောင်တိုက်ခိုက်နေတာဖြစ်ပြီးအင်းတော်မျိုးမှာရေစကန်အပောင်းရင်မျိုးရင်းကစုပ်စုအထိုင်းစကန်တွေနဲ့အင်းတော်မျိုးနဲ့သုံးပိုင်ခန့်အကွာမှာရှိတဲ့နဘာလန်းဆောင်ကစုပ်စုအထိုင်းစကန်ကိုလည်းတော်လန်ရေးတပ်တွေကသိမ်းပိုက်ရရှိထားပြီးဖြစ်ပါတယ်စုပ်စုနဲ့ရှမ်းနီပူပေါင်းတပ်တွေအုပ်ချုပ်နေတဲ့ပင်လယ်ဘူးမြို့မကြဆုံးရေးအတွက်စုပ်စုကလေးချောင်းကနေစစ်အင်အားဖြည့်တင်းပြီးနေ့စဉ်လေးရင်နေနဲ့ဘုံကျဲတိုက်ခိုက်နေတယ်လို့စစ်ရေးသတင်းအရင်းမြစ်တွေကပြောပါတယ်ပင်လယ်မူးမြို့တွင်စုပ်စုရဲ့ရေစကန်ရိတ်တာတစ်ခုသာကြန့်ရှိတော့တာဖြစ်ပြီးအဲ့ဒီစကန်ကိုတော်လန်ရေးတက်တီဝိုင်းဘက်ပိတ်ဆို့တိုက်ခိုက်နေတာပါစုပ်စုကလည်းမြို့မကြရေးနေစဉ်လေးချောင်းပစ်ကူဘုံကျဲသလိုဩဂုတ်30ရက်မနေ့ကတော့ရဟတ်ရင်လေးစီးနဲ့အင်အားဖြည့်တင်းသွားတယ်လို့စစ်ရေးသတင်းအရင်းမြစ်တွေကပြောပါတယ်အဲ့ဒီရဟတ်ရင်နဲ့တည်လာတဲ့စုပ်စုကိုမြို့ထဲမှာချပဲမြို့နယ်လေးမိုင်ခန့်အကွာဗန်ပွေးကုန်းရွာအနီးချခဲ့တာလို့ဆိုပါတယ်တကြောမြန်ပင်လယ်မှုမျိုးသိန်းတိုက်ပွဲဆင်းနေနေတဲ့နှစ်ပတ်ကျော်အတွင်းဒဏ်ရာရသူတွေကိုလာတဲထုတ်တဲ့စစ်အုပ်စုရဟတ်ရင်ကိုတော်လန်ရေးတပ်တွေကဒရုန်းနဲ့တိုက်ခိုက်လို့ရဟတ်ရင်တကားတစ်ချက်ပြုတ်ထွက်ကျန်ခဲ့တယ်လို့ကာကွယ်ရေးဝန်ကြီးဌာနအမှုတွေကထုတ်ပြန်ထားပါတယ်တော်လန်ရေးတပ်ဖွဲ့တွေကမကွေးတိုင်းမြန်မြို့နယ်တရက်ကွာရွာပြူစောတိစကန်ကိုရိတ်ခါဖျက်တောက်ထားတာတနှစ်ခန့်ကြာပြီဖြစ်လို့အဲ့ဒီပြူစကန်ဟာရိတ်ခါပြက်ပြီးအငတ်ပေးဆိုင်နေချိန်ဩဂုတ်30ရက်မနေ့ကစုပ်စုကလေရင်နဲ့ရိတ်ခါထုတ်တွေချပေးခဲ့ပါတယ်။စုပ်စုကလေရင်နဲ့ရိတ်ခါထုတ်တွေချပေးမှာကိုကြိုတင်သတင်းရတဲ့အတွက်တော်လန်ရေးတပ်တွေကရွာအပြင်ကနေစောင့်ဆိုင်ပြီးရိတ်ခါထုတ်90တဲက12ထုတ်ကိုကောက်ယူသိမ်းယူနိုင်ခဲ့တယ်လို့ GOE Revolution 4အဖွဲ့တာဝန်ခံမုဆိုးကပြောပါတယ်။ဝိုင်းနက်ဆဝဲပြီဆိုကြတယ်ကျွန်တော်တို့အဲ့လိုရိတ်ခါချတယ်ဗျာညာကျွန်တော်တို့အနေနဲ့သတင်းအမြင့်ငယ်ရရှိထားတယ်ဗျာ။အဲ့ဒီကျွန်တော်တို့ဝိုင်းနေစာပြီးတက်လိုက်ဆိုရက်ကျွန်တော်တို့အနေနဲ့ရွာကိုတဖြည်းဖြည်းချင်းအစရကက်တာလည်းရှိရဗျာအဲ့လိုနဲ့ကျွန်တော်တို့ရွာဆက်မှာကက်နေဗျာဟုတ်အဲရိတ်ခါတွေတော်တော်များများကရွာပြင်နေလဲကြာတာတွေရှိရဗျာအဲ့ရွာပြင်ကြာတာတွေကျွန်တော်တို့နေလိုက်လာရှင်းလင်းဝင်ပြီးတော့သိထည့်ရမြင်တယ်ဟုတ်ဒါအပြင်စုပ်စုကလေရင်နဲ့ရိတ်ခါတွေကျဲချချင်းရိတ်ခါတို့တွေကောက်ဖို့ကျေးရွာအပြင်မှာထွက်လာတဲ့ပြူစောထီးတွေကိုလည်းတော်လင်းရေးတက်ဖွဲ့တွေကအသင့်ဆောင်ဆိုင်တိုက်ခိုက်ခဲ့တာကြောင့်ပြူတွေအထိခိုက်ရှိကရွာထဲပြန်ပြေးဝင်သွားတယ်လို့ဆိုပါတယ်တရက်ကွာရွာအပေါင်းဝင်မြိုင်နဲ့မကွေးတိုင်းနဲ့ကစုပ်စုနဲ့ပြူတွေဟာလက်နက်အားကိုနဲ့ရွာစဉ်ပတ်မွေလူသက်လူရဲမိရှုကခိုးရပါပစ္စည်းတွေနဲ့စားတောက်နေကြတာပါအဲ့ဒီဒေသတွေမှာတော်လန်ရေးတပ်တွေကနယ်မြေတွေပုံမှုစိုးမိုးလာနိုင်တာနဲ့အမျှစုပ်စုနဲ့ပြူတွေဟာတခြားယာတွေကိုစီးနှင်းဝင်မွေလူရဲခိုးယူတာတွေမလုံးဝတော့ပဲပြူတွေရိတ်ခါပြက်ပြီးငတ်နေကြတာလို့မြိုင်နယ်ဒေသခံတွေကပြောပါတယ်။လေကြောင်းနဲ့လက်နက်ကြီးတိုက်ခိုက်ခံရခြင်းနေရင်တွင်းရှိနေပါကရေရောက်ခန်းဘုံကိုကျင်းနဲ့နေရင်ထူးထူးရှိတဲ့အခန်းတွေပုံကိုပါ။ဇဝဲလူမျိုးအကာအကွယ်အဝင်ပြီးဦးကောင်းကိုလက်နက်ဖက်နှစ်အုပ်တရောင်နဲ့မြေကြီးကိုထောက်ကမှောက်လျက်နေပါ။တရင်ပေါက်နဲ့အဝေးဆုံးမှာနေပါ